Ok. Sorry, sorry. Te voy a ir la vi, te voy a ir la vi. Con el guau. Ya cambió la llena, ¿no? Llena, no está cambiando nada. Oh, más mío. Ah, ya sé, ¿no? No hay más nada, Lina. No lo fui, ¿no? No me voy, ¿no? No, no, no. เมงอ่ะเมงอ่ะสงอ่ะลุเมนอมีหนาวที่มาตุละบาโอเคก้อนน่ะกว่าละตุบาฮะเดี๋ยวเดียวโหลเลยนอกกันนี่เนาะนอกอ่ะนี่ซะละชิอ่ะนี่ซะละนะตีร้องละตุบาเฮีย Kau pula kali kan, no? Macam mana nak pula macam ni? Nau meh. Ia bulu, ia bulu jauh jauh ya, boleh sih meh. Lepas ni nyonya dah nampu. Mula, tuan dia betul naik malay, tuan naik malay kau ni, tuan dia kat jalan cawan lagi. Sao đi phải vậy? Đã lẻ đó. Nhưng mà lát đu bà con đu bà ตัวของบ้านของบ่อนี่คือถ้าของบ้านของบ่อนี่ก็มาเรื่องใหญ่ก็เอาไปดูกันต่อไปเอาไหนสุดสุดออกมา Three, two, one. Yeah, yeah, four. Stop your Di dua, dah, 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 Mana kau leh ni bila? Eh, tapi mana leh kau? Aku apa sih amal? Minu, kau apa lembisi? Dia lembisi. Ni kalau apa asli ye? Ya, baik tu. Kau bayar apa kau dah pin lah? Kau leh kau? Kau nak usah beli mana leh pan? Kau yang mian, aku dah balut dah jangan. Sekarang kita punya ayu, mungkin punya sugar, tapi kurang. 快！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 快
là nó quý là đi ra này qua quý quý còn cũng là một đứa chào vì nó có biết được thêm làm gì cả quý này quý này con này cho nó là chân đi rồi còn nó
ก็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 
ตัวนั้นด้วยล่ะเออกูอ่ะด้วยแล้วไม่ลาเลยอ่ะดิขอเพราะว่าสิที่ชวยเราเลยกูชวยมั้ยเออได้นะขอดูก่อนตัวเนี่ยล่ะกูน่ะตรงนั้นไม่ชวยกันนะไม่ชวยเลยกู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 ไม่ชวย
ားတယ်ဆိုရင်တော့ကိုလေနော်။အဲ့ဒါထန်ထန်မရောက်တောင်းနေမရောက်။အာနေထိုးရတယ်ဗျာဒီဘက်ကဖြစ်ထိုး။မြောက်ပြီးလေကော။ငုံညံ့နေ။ဟာသူသွားလာနော်။ကျင်လာမကောင်း။ဩချင်းရ။ပစံရင်ခတ်ပါလေဆိုမကိုဘလူကိုပြောပါတော့ဖြစ်ထိုးပြီတော့။ဟာကျောင်းသွားနေရတယ်ရှင်းသွားနေရတယ်။ပတ်ကြည့်တယ်မတရားမခေါ်တာတွေ့ရတာဘယ်မှာတော့ကျောင်းသွားနေရတယ်အေးပတ်အဲ့အဆင်းမလားအဆင်းရောအားတိလေဝင်အေးပတ်ပေါ်သွားကျွန်တော်ကဖုန်ဆက်လာတယ်ဟုတ်တယ်ဘယ်သူပါလဲကွာဆမ်းမဆမ်းမဒါပေမဲ့အနေနဲ့ကျွန်တော်တပို့တဲ့တရားကအဆင်းမလားအေးရတယ်ဘယ်လိုတွေ့တွေ့ပေါ့တာအေးဒီကလိုမခေါ်မလဲရတယ်ဘာမီးဘာမီးဘာချဘာချညာချဘာဘာဖြစ်ကြောင်းတုတ်တုတ်ခွဲဆွဲရဖက်ညောင်းကျောင်းကောင်းညောင်းဝင်ဆရာကျွန်တော်ချင်ပါဘာလို့လုံးမရချင်းဟယ်လိုတတော်လေးကိုစုပ်ပြတ်တယ်အဲ့ဒါရအဲ့ဒါရတာမပြင်းဘူးဆယ်တော့တင်းတော့လောတယ်သူ့ရလုံးပြင်းတယ်တို့ကချီခွင်ချီပြားမရှိဘူးချီခွင်ချီပြားမရှိဘူးမပြင်းဘူးမတည်တည်လုံးမလုံးဘူးချီခွင်ချီပြားမရှိဘူးဟဲ့လားဟာအဲ့ဒါကိုကျွန်တော်မြေကွာကြော်ရသူကနာသတိဖို့ပါကိုကြီးချစ်စမောင်းရေသတိဖို့ပါဒေါက်တာဆူရနော်ဘယ်နိုင်တို့ရလဲဆယ်နိုင်သထိုးမှာဘယ်နှမရှင်းနိုင်ဟောနေကိုကြီးရကကိုနိုင်17မိနစ်ဟုတ်တယ်ဗျာဟောတာ300ထိုင်းနေတယ်1000ပဲပြည့်ပြည့်ဟာရက်ဆက်တာနော်ကိုကြီးကောင်းတော့ကွာဆိုင်ကောင်းတာ3000ထဲ3000ရှိရဲ့3000ရှိရဲ့ဆိုတော့ကောင်းတယ်နေရာဝင်လိုက်ကွာကိုလန်းတော့ကျွန်တော်ကျွန်တော်ထားတို့တိတိဖြတ်ရဲ့မှာဟမ်နည်းများဝါကိုဆန်းကြီးချစ်တို့တွေ့နေကိုဆန်းကြီးကဟိုနှာခေါင်းသီးလေပင်ဆွဲထားတယ်ကောင်းနဲ့အော်ကျွန်တော်ဘာ3000ရှိရဲ့ကောင်းနေရာဝင်လိုက်လို့ကိုကြီးကတို့နေရာဝင်လိုက်ပဲခိုင်းကအခုကပျော်ကြေးတော့ပဲခတ်တယ်ဘာဆိုတော့ကိုရိုနာကြောင့်ဟိုကမဖြစ်အောင်ပွဲတက်လို့မရကိုကြီး3000ရှိရဲ့နေရာဝင်လိုက်လို့တို့နေဝင်ပြီးမယ်လို့တော်တော်ကြီးအနေအောင်ဝင်လိုက်လို့ကိုချမ်းချင်းတို့နေရောက်မဟုတ်လူနဲ့ခက်လို့ရတွဲခက်လို့ရတယ်ဟုတ်တယ်နော်ကောင်းတယ်လေကောင်ဒီနေ့ငါ့ကိုလေးဆုံးသွားပြီကောင်ဟုတ်လားဟဲ့ကျွန်တော်ချင်းချင်းကြီးလားမရဘူးအော်အန်တို့ချင်းချင်းကြီးလားဖြစ်တယ်ကောင်ဖေဟာမင်းရတာကြီးဆက်ပါလားဟုတ်လားตาပြောတာတော့အားကြီးနေနော်35ပါ3တော့3တော့ဟောလာတော့ဟမ်ဟောလာတော့ဟောလာတော့ဟမ်ကိုကြီးတော့ငါတက်တာဒီမှာလေးဆောင်းဆက်ခါကြာနော်နော်မင်းတို့3တော့တကယ်ကြီးလားဟုတ်ခမ်းနော်ကိုကျောင်းနိုင်ငံကြီးလားဘာလဲနော်ငါတို့ပြင်တော့မခါရတာကိုကြီးကပြင်တော့မယ်ဟာကွာတော့ဘာလို့လဲဟုတ်ပါဘူး။ဟိုက်သိရ။နော်အားလုံးကိုစနေပေးပါ။ဟုတ်ကဲ့။
哎呀呀！哎，我走。那我走，那走吧，就看了。没，今天刚听米吧，别，嘟吧，别。那我拿出来。吧，都啥事？恰，哎呀，吧，又出来么？没买起来，快出来吧，你。可怜出来，咋讲？那不念了，那当了样了吗？没买完了吗？当了样了，我呀。这样，我有的。你拍了？你拍吗？好的。谁？你拍吗？我拍吗？老嘛老嘛，喂，搞嘞！就他说呢，代表表现了。文艺呗，来文艺呗，文艺呗。没呀？这个也不了。你搞吧，那你也不了。没得路呢，妈逼，别不把把皮嘞。还有吗？还有吗？嗯？那这里边不在这里，这里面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 阿米呀，我来到这玩了。阿米，谁来了？我来到这来了，他妈是多来的呀，妈是多来。你咋？开始吧。妈给你弄，妈开呢？打脸了。嗯，谁要银行的？挺少看，我玩一点点，还酷啊！卖了吧，钱怎么看了？没有，关头，关头。你好嘛？昨天这客户的线线那个比划。是啊，老贵贵个。我说你们看呢，我看呢，呀呜，啊，一色一色的，我们看一下头嘞。人家爱多表了，没得个。对不？对了。说话嘞，几个嘞？你的。你看，没手表，背着呀。背几个？嗯？啊！你闹啥呢？快来不着！快来！谢谢兵马，兵马快来收了，往南嘛过去。往南路面对面呢，多了嘛。啊，过南近了的。过南没修的嘛？嗯。我一个叫。兵马，兵马过南疲劳了，兵马今天来开的路比较早呗。哪个嘞？谁出啊？我。哪个接的？嗯。我抽的，我抽了没啊？我这，哎，俺那面的，俺那面的对的，都是对着我，都是没抽的，我们家的，爸，大哥姐的。过来哦，你弄，你弄，你那里会啦？我怎么是？拉炮我怎么是？真他妈，你这汤抽的吗？啊，没好，这个，哎，讲了，咱不没抽来的，都路都没抽烟，对的，对着，都是把那芝麻油油的，都是对的。哎呀，多漂亮呀！你咋了？你咋了？有没有了？有没有啊？哎呀，没追呀追！看嘛先，看嘛。看嘛了。这个，我看有说了，走，来呀来呀，点，背了。哪都该背了的。妈，都没把我杀，你那都我接了。我那东西没，我那屋里家里也过不来，就那那户搞的没了。没有啊，这个。啊？没有啊，这个。啊？没有啊，这个。
你看嘞。把那单子给我，把那单子。啊？昨天你有多少年？哪年？你往看一来没见？看一来。看没？看没了，看没了。俺那过背呢，过来呢。没呢。过来。对。快点。垃圾了。这多久了？下没？下吗？多久了？他做啥了？阿姨呢？他做啥？过来过背。阿姨呢？他做啥？哈？就是俺做啥呢？上班吧？哈啦？上班吧？吃饱了。过年。就咱叫俺了，老板。过过年也不着你吧？过年要比过过年钱还贵。你那几缸嘞？对呀。好多。不弄嘞。不弄嘞。哈哈哈。来了。一百年了，开的。开三百嘛，不他妈不要。老板。我不干那玩嘞。也过也不一百干了，老板都来也的也，我都也的。今天给三百九，把咱家张大力啊。宝龙龟毛奥拿的，困难打完呀嘞，毛臭了人家。宝龙龟的出个蛋。我也打呀。咋搞的？哎，奶吗？蛮大一个臭的，你上哪都蛮大。都是人家好阿皮哟，过年了没打来啦，没办没烧。不是，哎，我那卡的卡，皮包里，我皮箱他哪里也塞他，他来了。哎呀，没有啊，那没有了，没有了。我讲得了，现在门，这都皮箱的话，就不看门了，就不要看了，看不了还，没看不出来，我这人就他来了。对面这两年好，从哪他妈看不了，有的嘛，张大林呢？嗯。我没买不了，包呀，嗯，那现在要干嘛？人要管。哎，哎呀，几个？你，最爷。有啥不听我讲？俺过年，听你讲。你也过年了，你懂吗？发票嘞？不要呢，不要，回来不要。你弄那样，俺都懂呗。有嘞，你弄那样，都不一样。俺过背好嘛，都给你了。还给你？嘛嘞嘛。没有嘛，一样。没有嘛，一样。没有嘛，两就不留了。哈就不留，再对不了呀。哈哈。给你看。这啊，这那边有加几百块？看。光那过背出来，光那你看。生啥嘞？那没嘞，没有没有，过年过年那天要没打嘞呢，啊了。没有没有嘞，没有的了，没打嘞，没有没有嘞。打下来。我朋友出来的，过年那干没打嘞，那地黑着烟。真的真的把钱没收。摔了嘛？有来几个烟就来几个烟。他怎么就刚我出门过？哎，眼睛好有神，就买了好啊，热的，多旺的，听到了吗？好贵啊！你看，这个贵啊，小，最少啊，好不贵，小嘞，不跟我们开了，我贵嘞，多少？多少呢？多少？啊？这个不拉瓜的，哎呀个！到底啊，不路过下路也行，下路也木。啊？来来。过夜的地下了，别。叫来困难的那太艰难了。我装可以啊，四百张，全四百多。我那个还是牛皮的。过年有表演吗？你介绍没？录的。嗯，就帮你我到那太阳我过一哩，录过几年哩。嗯，抽，啊抽几的？插没喽？插没？这过年。哪个哪个？啊，过年。我往上来了，上来。来了吧？
帅帅吧找他逮着吗这个谁要留带你们你别瞄了瞄了那我过来那帮着瞄我别杀了过来帮着过来过来过来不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 那里放吧，不你点，那里放吧，别放没来了，差没，大不公呢？大牛嘞，大炮放吧，大牛嘞，大牛嘞，大炮没有，大炮，大牛嘞，大炮没差吗？哪里呢？差没了，过来也对呀对呀，就那那天。那么牛嘞，这老太呢了？那天呢没差，亏太嘛样子。那东啦，嗯，那东叫叫，那声音那么强，那么多那东西，哈，就那菜包还得贵呢，你烧麦都，叫东北都，贵了的，可能叫那比较多，啊大爷，完了吧？可以，热闹啊，看那么多美女呢，我阿的老在嘛，可怜那个瘦马呗。啥了个爷？就那个，今天晚上多少个爷？你过路哪家？没到过。啊！扫没了，扫没了。就是反正，别人家还是往那边挖个野，鬼谷上呢，那那么样，来，就搞不拉手了没有？已经，就是到手了就可以。约了。别等。哪了？你多，我那就啥，啥搞我？哇，就我打过呢。哎，下回都。OK， 不要把个名儿叫上来，我把你带上过去。下吧，叫了下吧。上面来，刚才我们把那个。